တ်သက်တွေကိုအားကစားသတင်းအစုံလေးကိုတင်ဆက်ပေးနေကြဖြစ်တဲ့တောင်းပြောင်းထွေလာစီစဉ်ကိုတင်ဆက်ပေးရမယ့်ချိန်ရောက်ရှိလို့လာပြီဖြစ်ပါတယ်။အခုချိန်မှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒါအပြောင်းရွှေ့ကစားသမားအပြောင်းရွှေ့ဈေးကွက်ကလည်းပြိတ္တမှာဖြစ်တယ်။ဒါအပြင်မှာဘောလုံးပွဲစဉ်တွေကလည်းပြန်လည်ပြီးတော့စတင်နေပြီဖြစ်ပါတယ်။ဒီချိန်မှာပြည်သက်တွေကပြိုင်ဆိုင်မှုပြင်းထန်တဲ့ဘောလုံးပွဲစဉ်တွေအပြင်စိတ်ဝင်စားမှုကောင်းတဲ့ကစားသမားအပြောင်းရွှေ့သတင်းတွေကိုလည်းကြားနေရမှာဖြစ်ပါတယ်ခင်ဗျာ။ဒီကနေ့စီစဉ်မှာဆိုလို့ရှိရင်တော့နောက်ဆုံးရလာတဲ့ပြည်သက်တွေစိတ်ဝင်စားသင့်မဲ့လူပြောင်းရွှေ့ဒါတင်းနဲ့အတူတူပြည်သက်တွေစိတ်ဝင်စားမဲ့ကစားသမား၃ဦးကိုကျွန်တော်တို့က highlight လုပ်ပြီးတော့မှတင်ဆက်ပေးသွားချင်တာဖြစ်ပါတယ်။ကျွန်တော်တို့ရဲ့ season လေးကိုဆက်လက်ပြီးတော့ကြည့်ရှုပြပါအောင်ခင်ဗျာ။ Let's go ပြည်သက်တွေကိုကျွန်တော်တို့တောင်းပြောင်းထွေလာ season ကနေပြီးတော့ပထမအဦးဆုံးကျွန်တော်တို့ဒါပြည်သက်တွေစိတ်ဝင်စားစေမဲ့လူပြောင်းရွှေ့တင်းလေးတွေကိုတင်ဆက်ပေးချင်ပါတယ်။ပထမအဦးဆုံးပြောချင်တဲ့တယောက်ကတော့ကျွန်တော်တို့ဘရာဇီးရဲ့တိုက်စမှုဖြစ်တဲ့ Neymar ဆိုလို့ရှိရင်တော့သူ့ရဲ့အသင်းဟောင်းဖြစ်တဲ့ Barcelona အသင်းမှာပြန်လည်ပြီးတော့မှတွားရောက်ကစားချင်တဲ့အတွက်ကြောင့်မလို့သူ့ဘက်ကစတင်ပြီးတော့စူးစမ်းနေပြီဆိုတော့တင်းကိုတင်ဆက်ပေးချင်ပါတယ်။အသက်32နှစ်ရှိပြီဖြစ်တဲ့ Neymar ဆိုလို့ရှိရင်တော့လက်ရှိသူ့ရဲ့ club က sorry တင်းဖြစ်တဲ့ El Hilal SFC ဆိုတဲ့အသင်းမှာကစားနေတာဖြစ်ပြီးတော့မှတရာဒီလုံးလဲဒါပြီးခဲ့တဲ့ရာသီမှာဆိုလို့ရှိရင်ဒဏ်ရာကြောက်သူ့အနေနဲ့အနားယူနေခဲ့ရတာလည်းဖြစ်ပါတယ်။ El Hilal SFC အသင်းဘက်ကလည်းနေမောကိုဒီကြီးမားတဲ့လကလှုပ်ရှားနေတာပေးနေရပြီးတော့မှအသင်းအတွက်လည်းတကယ်အထောက်အကူမဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုအသင်းမှာဆက်ပြီးတော့ထားဖို့ဆိုလို့ရှိရင်ဒီစဉ်းစားနေရပြီလည်းဖြစ်ပါတယ်။ဒါပေမဲ့ဒီသတင်းမှာဆိုလို့ရှိရင်နေမာဘက်ကပဲဘာစီလိုနာကိုသူ့ဘက်ကဒါဆက်သွယ်ပြီးတော့မှပြန်လည်ကစားချင်နေတယ်ဆိုပေမဲ့လည်းဘာကာဘက်ကတော့နေမာကိုစိတ်ဝင်စားတဲ့ပုံမျိုးမပြတာဘူးပေါ့နော်။ဘာကာကတကယ်စိတ်ဝင်စားနေတဲ့ကစားသမားကကြတော့ကျွန်တော်တို့ Euro 2024တုန်းကစပိန်အသင်းနဲ့အတူတူခြေစွမ်းနေပြခဲ့တဲ့ Daniel Olmo ကိုဘာကာအနေနဲ့ဒါစိတ်ဝင်စားနေခဲ့တာဖြစ်ပါတယ်။ Barcelona အသင်းက Leipzig အသင်းရဲ့ကစားသမား Daniel Olmo ကိုအချိန်သူ့အနေနဲ့3ပတ်လောက်ကြိုးစားပြီးတော့မှခေါ်ယူဖို့ကြိုးစားခဲ့တယ်။အဲဒီနောက်မှာဆိုလို့ရှိရင်တော့ပြောင်းရွှေ့ခြင်း Euro 55တန်းအပိုစုခြင်း9တန်းပေးပြီးတော့မှခေါ်ယူနိုင်ခဲ့ပြီဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဘာကာအသင်းကကျွန်တော်တို့ဒါနီကိုဝီလျံတို့ပြီးသွားတဲ့အခါမှာကျွန်တော်လမိုင်းရာမဲတို့ပြီးသွားတော့အခုဒန်နီအိုမိုတို့လည်းရောက်လာပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီနေ့မှာဆိုလို့ရှိရင်တော့လူငယ်ကစားသမားလေးတွေနဲ့သူ့အနေနဲ့ဒါဟိုလုံးဝအမှန်ကန်မိုက်တယ်သွေးသစ်လောင်ထားတဲ့အသင်းလို့ဖြစ်နေမယ်လို့ကျွန်တော်ကထင်ပါတယ်။ချဲစီအသင်းဘက်ကကြတော့ကျွန်တော်တို့ဒီဘာကာရဲ့လူငယ်ကစားသမားလေးရာဟူဖီလစ်ကိုအပိတက်ခေါ်ယူနိုင်ခဲ့ပြီဖြစ်ပြီးတော့မှပြောင်းရွှေ့ခြင်း Euro ဒါတန်90သူ့အနေနဲ့ပေးချေခဲ့ရတာဖြစ်ပါတယ်။မန်စတာယူနိုက်တက်အသင်းကကွင်းလယ်အဖြတ်နေရာအတွက်ကြမ်းကြမ်းတမ်းတမ်းကစားနိုင်တဲ့ကျွန်တော်တို့မန်နူရယ်ဥဂတေးကိုပေါင်တန်း90နဲ့ခေါ်ယူနိုင်ခဲ့ပြီပဲဖြစ်ပါတယ်။နောက်တဲ့စိတ်ဝင်စားဖို့ကောင်းတဲ့အပြောင်းရွှေ့တစ်ခုကကြတော့ဒါကျွန်တော်တို့မန်စတာယူနိုက်တက်နဲ့ချဲစီအသင်းတို့ရဲ့ကစားသမား2ဦးကိုဒါအသင်းနဲ့တင်ရနေပြီတော့ပေါ့နော်ကျွန်တော်တို့ဒါအလဲလဲလှုပ်တော့မယ်ဆိုတဲ့သတင်းလေးကလည်းစိတ်ဝင်စားဖို့ကောင်းပါတယ်။မန်ယူသင်းရဲ့တောင်ပံကစားသမားဂျေဒန်ဆန်ချိုနဲ့ချဲစီသင်းရဲ့တောင်ပံကစားသမားဒါကျွန်တော်စတာလင်တို့ကဆိုလို့ရှိရင်တော့အဲ့တို့အသင်းနဲ့တင်းရပါတော့အပြန်လဲဆွတ်တော့မယ်ဆိုတော့ဒီလဲလဲတော့မယ်ဆိုတဲ့တင်းတွေထွက်ပေါ်လာပါတယ်။မန်ယူသင်းကလည်းဒီ Rashford ရဲ့ဒီမတည်ငြိမ်တဲ့ကစားဟန်ကြောင့်ကျွန်တော်တို့ဒီဘဲဝန်းမှာဆိုလို့ရှိရင်တော်တော်လေးအခက်တွေ့နေရပြီးတော့အဲ့အတွက်ကြောင့်လည်းသူ့အနေနဲ့ Starling ကိုသာရရှိခဲ့မယ်ဆိုလို့ရှိရင်တော့ဒါလိုအပ်နေဦးမှာပဲဖြစ်ပါတယ်။ Chelsea ကတော့သူ့ဘက်မှာဂိုးမသွင်းတဲ့တိုက်စစ်မှုဖြစ်တဲ့ကျွန်တော်တို့ဒီ Justin လက်ရှိနေတဲ့အတွက်ကြောင့်မလို့သူက Ivan Toney တို့ပြီးသွားတဲ့အခါမှာကျွန်တော်တို့ဒီဘာလို့ဟို Osimhen တို့ကိုသူ့အနေနဲ့အသေးအတန်လိုချင်လို့လိုက်နေတာလည်းဖြစ်တယ်။ဒါပေမဲ့တစ်ဖက်မှာကြည့်ရတဲ့အခါကျတော့လည်း Starling လည်းထွက်ခွာသွားမယ်ဆိုလို့ရှိရင်တော့ဆန်ချိုကိုလည်းသူတို့အနေနဲ့ဒုတိယဦးစားပေးအနေနဲ့ပြတ်မှတ်ထားပြီးတော့လိုချင်နေကြုံးပဲဖြစ်ပါတယ်။ဒါအပြင်မန်ယူသင်းကိုပြောင်းခွင့်ရခဲ့ရင်ပြောင်းပါပါဆိုတော့စတာလင်ရဲ့ဒီမန်ယူကိုပြန်ပြီးတော့မှဒါချီကျူးတာရဲ့စကားလေးနဲ့သူလာချင်တယ်ဆိုတော့အပြောအဆိုလေးတွေလည်းရှိနေတဲ့အခါကျတော့ဒီပြောင်းရွှေ့ရပို့ပြီးတော့ဖြစ်ချင်တဲ့ပုံစံမျိုးဖြစ်နေတယ်။ဒါအပြင်ကမှဆန်ချိုကိုနောက်ထပ်လိုချင်နေတဲ့အသင်းကဂျူဗင်နက်အသင်းဖြစ်ပြီးတော့မှဂျူဗင်နက်အသင်းကကြတော့အဲ့လိုနည်းနည်းကစီးနေတယ်ပေါ့နော်ဒီဆန်ချိုဘက်မှာဒီကစားသမားဘက်မှာတို့ရဲ့စိတ်ဝင်စားမှုတို့အသုံးချခြင်းနဲ့ငွေကြေးပမာဏအရန်နေနေရတော့ကြောင့်မလို့ဆန်ချိုကတကယ်တမ်းရွေးချယ်မယ်ဆိုလို့ရှိရင်လည်းချယ်ဆီကိုပဲရွေးချယ်သွားမှာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီမန်ယူသင်းကဂျေဒန်ဆန်ချိုနဲ့ဒါကျွန်တော်တို့စတာလင်နဲ့ကချယ်ဆီကစတာလင်နဲ့ဒီနှစ်ဦးပါဆိုလို့ရှိရင်တော့တို့အလဲလဲအပြောင်းရွှေ့ရဆိုလို့ရှိရင်တော့တိတ်မကြခင်မှာဖြစ်သွားနိုင်တယ်လို့ကျွန်တော်တို့ခံမှန်းလို့ရပါတယ်နောက်တဲ့အပြောင်းရွှေ့တစ်ခုကကြတော့ကျွန်တော်တို့ဘာစီလိုနာရဲ့ကမ်းလှမ်းမှုကိုစောင့်ဆိုင်းနေရင်လည်းနောက်ဆုံးမစောင့်နိုင်တော့တဲ့အတွက်ကြောင့်မလို့ Sorry Club အဟာလာကိုပြောင်းရွှေ့သွားခဲ့ပြီဆိုတော့ကျွန်တော်တို့ cancel လို့ပဲဖြစ်ပါတယ်။ Euro 25တန်းကျော်နဲ့ပြောင်းရွှေ့မှာဖြစ်ပြီးတော့ Barcelona ဘက်က cancel လို့ရဲ့ဒီလောက်ခလာစာရမ်းများနေတဲ့အတွက်ကြောင့်မလို့တို့ကခေါ်ယူဖို့ကိုငြင်းဆန်ခဲ့တယ်ဆိုလဲဒါပြန်လည်ပြီးတော့ပြောထားပါတယ်။ Arsenal အသင်းကလည်း Mikel Merino ကိုခေါ်ယူနိုင်ခဲ့ပြီးတော့မှပြောင်းရွှေ့ခြင်း25တန်းအပိုစုခြင်း9တန်းနဲ့ဒါ၄လစာချုပ်ချုပ်ဆိုလိုက်ပြီးပဲဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ဒီအပြောင်းရွှေ့ရာဒီပေါ့နော်ကျွန်တော်ကစားသမား transfer ရာဒီရဲ့နောက်ဆုံးရရှိကြတဲ့အပြောင်းရွှေ့သတင်းလေးတွေဖြစ်ပါတယ်။အဲ့တော့အချိန်တပြည့်ပြည့်နဲ့အပြောင်းရွှေ့ဈေးကွက်ကလည်းကျွန်တော်ပိတ်သိမ်းတော့မှဖြစ်တဲ့အတွက်ကြောင့်မလို့နောက်ထပ်ကစားသမားအသစ်တွေအများကြီးတော့လည်းအသင်းတွေကိုရောက်လာဖို့မရှိဘူး။အဲမန်ယူဆိုလို့ရှိရင်လည်းဒါသူဒီနှစ်မှာတုံးထားတဲ့
ကစားသမားအပြောင်းရွှေ့ပမာဏအများကြီးအတွက်ကြောင့်မလို့ကျွန်တော်တို့ဒါပြန်လဲပြီးတော့လဲသူတို့ရဲ့ UEFA နဲ့ပြန်ညှိရမယ်အပိုင်းတွေလည်းရှိတယ်။အပြီးတော့ကမှာကျွန်တော်တို့ဒါ Liverpool ဆိုလို့ရှိရင်လည်းကစားသမားတွေသူတို့မလိုရတဲ့ကစားသမားတွေလိုက်ခေါ်ထားတဲ့ပုံစံမျိုးတွေကျွန်တော်တို့တွေ့ရတယ်။ဆိုတော့အသင်းတိုင်းအသင်းတိုင်းကတော့ကျွန်တော်တို့မထင်မထားတဲ့ပုံစံတွေနဲ့သူတို့စီမှာလူငယ်အားဖြည့်တင်းမှုတွေကိုပြုလုပ်နေကြတယ်။ပြီးတော့ခြေသွမ်းမရဆိုလို့ရှိရင်လည်းကျွန်တော်တို့ဒါနည်းနည်းလေးတော့သိတာမြင်တာလာတာဒီနှစ်မှာဆိုလို့ရှိရင်အရင်နှစ်ကထက်ဒါပုံစံကောင်းတွေကိုပို့ပြီးရလာတဲ့အသင်းတွေကပိုများနေပါတော့ဆိုတော့အခါကြောင့်မို့ကျွန်တော်တို့ဒါပရီးမီးယားလိမာဖြစ်ဖြစ်ကျွန်တော်တို့ဒါတခြားဒီ series တွေမှာဖြစ်ဖြစ်ပေါ့နော်တော်တော်လေးစိတ်ဝင်စားဖို့ကောင်းတဲ့ပြိုင်ဆိုင်မှုပြင်းထန်မှုတွေကတော့မကြခင်မှာတွေ့မြင်ရမယ်လို့မျှော်လင့်ပါတယ်ခင်ဗျာပရိသတ်တွေကိုတောင်းမြောင်းထွေလာ season ကနေပြီးတော့ကျွန်တော်နောက်ထပ်တင်ဆက်ပေးခြင်းတဲ့သတင်းကကျွန်တော်ဒါ intro မှာလည်းပြောခဲ့ပါတော့เนาะအစမှာပြောခဲ့သလိုပဲကျွန်တော်တို့ကစားသမား3ဦးကို highlight လုပ်ပြီးတော့မှကျွန်တော်ဒီနေ့မှာတင်ဆက်ပေးသွားခြင်းတယ်လို့ပြောပါတယ်အဲ့ဒီကစားသမား3ဦးကဆိုလို့ရှိရင်တော့ကျွန်တော်ဒီတစ်ပတ်ပြီးခဲ့တဲ့တစ်ပတ်ကဘောလုံးပွဲစဉ်ဒီမှာခြေစွမ်းပြခဲ့တဲ့လူငယ်ကစားသမား3ယောက်ရဲ့အကြောင်းကိုကျွန်တော်ကတင်ဆက်ပေးသွားခြင်းတာဖြစ်ပါတယ်ပထမဦးဆုံးပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော် Real Madrid အသင်းနဲ့ Villarreal အသင်းတို့တွေ့ဆုံခဲ့တဲ့ La Ligaပွဲစဉ်မှာခြေစွမ်းပြနိုင်ခဲ့တဲ့ဘရာဇီးကစားသမားလေးလူငယ်ကစားသမားလေးအန်ရီအကြောင်းကိုကျွန်တော်တို့ဒါချီးကျူးပြီးတော့တင်ဆက်ပေးရမှာဖြစ်ပါတယ်။ Real Madrid တွေကတကယ်တမ်းကျတော့ဘာနီယူးကွင်းကြီးမှာကျွန်တော်ဒါစိတ်ပေါက်ကလေးဖြစ်တဲ့ Mbappe ကိုဒါတောင်းတမ်းပြကြိုဆိုခဲ့ကြပြီးတော့မှသူ့အနေနဲ့လည်းဒီပေါ့နော်ဂိုးရမယ်လို့ပရိသတ်တွေအားလုံးကမျှော်လင့်နေကြရလဲဖြစ်ပါတယ်။ဒါပေမဲ့ဘာပေကခြေစွမ်းမပြနိုင်ခဲ့ဘူး။ပွဲချိန်မိနစ်50မှာဆိုလို့ရှိရင်တော့ Real အသင်းအတွက်Africa ကနေတဆင့် Beverly ကနေပြီးတော့ပထမဦးဆုံးဥဆောင်ကိုရယူပေးနိုင်ခဲ့တယ်။ဒါပေမဲ့အဲ့နောက်မှာလည်း Mbappe ကအခွင့်အရေးတချို့ရရှိခဲ့ပေမဲ့လည်းသူ့အနေနဲ့ဒါပုံမှန်ထက်ကိုစိုးရွားတဲ့ခြေစွမ်းနေတဲ့သူအခွင့်အရေးတွေကိုဖြုတ်တိနေခဲ့တာလည်းဖြစ်ပါတယ်။ဒီလိုနဲ့ပွဲချိန်မိနစ်85မိနစ်မှာဆိုလို့ရှိရင်တော့ Mbappe ကိုလူငယ်ကစားသမားလေး Andre နဲ့လူစားလဲခဲ့တာလည်းဖြစ်ပါတယ်။ပွဲချိန်မိနစ်86မိနစ်မှာဆိုလို့ရှိရင်တော့ဒီရက်က Real အတွက်ကိုဒုတိယဂိုးသွင်းယူပေးခဲ့တယ်။ Andre ကလည်းအဲ့ချိန်မှာတော်တော်လေးခြေစွမ်းကောင်းတွေကိုပြသထားပြီးတော့မှအချိန်ဖို့နော်ပွဲချိန်မိနစ်90ပြည့်ပြီလို့အချိန်ဘူး9မိနစ်တွင်းမှာသူ့ရဲ့ဒီ dribbling skill နဲ့ပေါ့နော်အကောင်းဆုံးသူ့ရဲ့မတန်တဲ့ညာချင်နဲ့ဂိုးသမားရဲ့ထောင်ချင်းနဲ့ကိုကန်သွင်းပြီးတော့မှသူ့အနေနဲ့3ဂိုးမြောက်ဂိုးကိုရယူပေးနိုင်ခဲ့တာလည်းဖြစ်ပါတယ်ဒီဂိုးသွင်းယူပြီးမှဆိုလို့ရှိရင်တော့ Andre ကလူဝင်ကြီးတစ်ကောင်လိုမျိုးသူအောင်ပွဲခံသွားတဲ့ပုံစံကလည်းတော်တော်လေးစိတ်ဝင်စားဖို့ကောင်းတယ်ပေါ့နော် Andre ဆိုလို့ရှိရင်ဒါ Mbappe နဲ့လူစားလဲခဲ့ပြီးတော့မှသူတကယ်တမ်းကစားရခဲ့တဲ့အချိန်စားခွင့်ရလိုက်တဲ့အချိန်က10မိနစ်လောက်ပဲရှိတယ်ဒီ10မိနစ်တွင်းမှဆိုလို့ရှိရင်သူ့ရဲ့အောင်ပွဲစာလောင်စိတ်တွေပြီးတော့သူ့ရဲ့တကယ်ကောင်းတဲ့ဘရာဇီးကစားသမားတယောက်ရဲ့ကစားဟန်တွေကိုကျွန်တော်တို့တွေ့မြင်ခဲ့ရတယ်။ဒါကြောင့်မလို့လဲကျွန်တော်တို့တေချာပေါ့ဒီဘောလုံးရာဒီမှာဆိုလို့ရှိရင်တော့ Andre ဆိုတဲ့ Real Madrid ရဲ့တိုက်စုံမှုလေးကတော့စောင့်ကြည့်ခြင်းစရာကစားသမားလေးဖြစ်နေမှသိကြပါတယ်။နောက်ထပ်တယောက်ကိုထပ်ပြီးတော့မိတ်ဆက်ပေးရမယ်ဆိုလို့ရှိရင်တော့ Manchester United အသင်းရဲ့ညာတောင်ပံကိုအပိုင်စားသိမ်းတော့မဲ့ Ahmed Diallo ကိုလည်းကျွန်တော်တို့ဒီအချိန်မှာတော့ထည့်သွင်းပြီးတော့ပြောဆိုဖို့လိုမယ်လို့ထင်ပါတယ်။အန်တိုနီခြေစွမ်းမပြနိုင်တဲ့ညာတောင်ပံအချမ်းမှာဆိုလို့ရှိရင်မန်ယူကဒါသူ့အတွက်တော်တော်လေးပြဿနာတက်နေတာဖြစ်ပါတယ်။အဲဒီနေရာအတွက်ကျွန်တော်တို့ဒါ Rashford, Garnacho, Sarri ရဲ့ကစားသမားတွေကိုအမျိုးမျိုးအသုံးပြုခဲ့ပြီးဆိုပေမဲ့လည်းအသုံးပြုခဲ့ကြည့်ပြီးဆိုပေမဲ့လည်းဒီနေရာမှာတကယ်တမ်းတင့်တော်တဲ့ကစားသမားက Ahmed Diallo ဆိုတာကျွန်တော်တို့လုံးဝနှင်းလို့မရပါဘူး။အာမက်ဒီယာလိုပါဆိုလို့ရှိရင်တော့ Brighton အသင်းကို2ဂိုးတကူးနဲ့ရှုံးနေခဲ့တဲ့ပွဲစဉ်မှာဆိုလို့ရှိရင်အဲနောက်ခံလူ Mazawari ရဲ့ပေးပို့မှုကိုအာမက်ကဒီ Brighton ကစားသမားတွေရဲ့နောက်တန်းကစားသမားတွေကိုပေါ့နော်တစ်ချက်လိန်ခေါက်ပြီးတော့မှသူရဲ့ driving skill နဲ့ပဲသူကန်သွင်းလိုက်တယ်နောက်ခံလူတွေနဲ့ထိပြီးတော့မှဂိုးရရှိသွားခဲ့တဲ့အတွက်ကြောင့်မလို့ဒီအာမက်အနေနဲ့ပေါ့နော်ဒါတေးဂိုးပေါ့ခြေပါဂိုးလေးကိုသူအနေနဲ့ပြန်ပြီးတော့ twin ပေးနိုင်လိုက်တယ်အဲ့မဲ့လည်းအဲ့ပွဲစဉ်မှာမန်ယူတင်းကရှုံးနေသွားခဲ့တာလည်းဖြစ်ပါတယ်။အခွင့်အရေးတော်တော်များများကသူတို့အနေနဲ့ဖြုံးတီးပြီးတော့မှရှုံးနေသွားခဲ့တာဖြစ်ပါတယ်။ဘလို့ပဲမန်ယူတင်းကဒီပွဲကိုရှုံးနေသွားပါစေ။အဲ့ဒီပွဲမှာဆိုလို့ရှိရင်တော့အာမက်ဒီယာလိုရဲ့တောက်ပတဲ့ခြေစွမ်းနဲ့သူ့ရဲ့ဒီမန်ယူတင်းပေါ်မှာထားတဲ့စိတ်ဓာတ်လေးကိုကျွန်တော်မြင်တွေ့ရတယ်။ဒါကြောင့်မလို့ဒီနှစ်မှာဆိုလို့ရှိရင်လည်းစောင့်ကြည့်ရမယ့်လူငယ်ကစားသမားလေးတဲ့မှာအာမက်ဒီယာလိုကပါနေမှာဖြစ်ပါတယ်။ဟုတ်ကဲ့ပါကျွန်တော်တို့ဒါနောက်ဆုံးတစ်ယောက်ပေါ့နော်။နောက်ဆုံးတစ်ယောက်ကိုတော့တင်ဆက်ပေးရမှာပေါ့နော်။ကျွန်တော်တို့ချစ်လာတော့အက်ဒီတာကိုကြီးကဒီဘောလုံးပွဲတင်ကြောင်းဒီပွဲဒီတရားကိုမပြောရင်ဒီပွဲကြောင်းကိုမပြောလို့ရှိရင်ကျွန်တော်တို့ program ကိုအဲပါတော့မိုက်အောင်မဖြတ်ပေးဘူးဆိုလို့ကျွန်တော်ဒီကြောင်းလေးလည်းထည့်ပြောရမှာဗျာမပြောလို့လည်းမရတော့ပြောမှတော့ရတော့မှာဘာကြောင့်လဲဆိုတော့ကျွန်တော်တို့ပထမပွဲမှာတုန်းကဘာမှမဟုတ်ဘူးလို့ထင်ရပေမဲ့လည်းအခုချိန်မှာဆိုလို့ရှိရင်တော့ Chelsea တင်းကဘူဘာဟန်ဒန်တင်းကို6ဂိုး2ဂိုးနဲ့တော့မှအနိုင်ရသွားပြီ6ဂိုးနဲ့နိုင်လာတော့6ဂိုးကြီးတော့တွင်လာတာယေးโอเคပါ6ခု9ခုနဲ့နိုင်လာတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီဘက်မှာဆိုလို့ရှိရင်တော့အဲတကယ်တမ်းပါเนาะကျွန်တော်တို့ပြောစရာတွေရာဆိုလို့ရှိရင်တော့အများကြီးပဲဒီရက်မှာကျွန်တော်တို့ highlight လုပ်ပြီးတော့တယောက်ကိုပဲထုတ်ပြီးပြောရမယ်ဆိုလို့ရှိရင်တော့ကိုပါမာကိုပဲကျွန်တော်တို့ပြောရမှာဖြစ်ပါတယ်ကိုပါမာအဲဒီဘက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့အကောင်းဆုံးခြေသွမ်းနေပြနိုင်ခဲ့တယ်ဒီပွဲမှာလည်းမဟုတ်ဘူးခြေစည်းတင်းကိုသူပြီးခဲ့တဲ့ရာသီလောက်ထဲကခြေစည်းတင်းရဲ့
ကွင်းလေတို့ရဲ့အသက်22နှစ်ပဲရှိသေးရဲ့ဗျာအကောင်းဆုံးသူထိန်းချောင်းနေပြီအတိုက်စစ်ကိုလိုက်ပါနိုင်မှုစွာကောင်းတယ်ဘောလုံးဖြန့်ဝင်မှုစွာကောင်းတယ်အလိန်ခေါက်စွာကောင်းတယ်အင်တယ်လန့်ချက်ဘောလုံးအင်တယ်လန့်ချက်လည်းကောင်းတယ်ဒီကစားသမားလေးကအင်္ဂလန်ကစားသမားဖြစ်ပြီးတော့မှအဲသူမန်စီးတီးရဲ့လူငယ်အကယ်ဒမီထွက်ဆိုပေမဲ့လည်းချယ်ဆီးထဲမှာသူကလာပြီးတော့မှတောက်ပနေရလည်းဖြစ်ပါတယ်အဲသူက45မိနစ်မှာကျွန်တော်ဝူကိုချယ်ဆီးက6ဂိုး2ဂိုးနဲ့နိုင်တဲ့ပွဲမှာအဲသူ45မိနစ်မှာပေါ့နော်ချယ်ဆီးတင်းတော့ကိုလှလှပပဒီတော့ဒီ chopping လေးပေါ့တော့ဘူးသမောက်အကျော်လေးရိုက်ပြီးတော့မှသူဂိုးသွင်းမိခဲ့တာဖြစ်ပါတယ်ဒီဂိုးလေးကဟိုရုတ်တရက်ကြည့်လိုက်မယ်ဆိုလို့ရှိရင်တော့6ဂိုးသွင်းတဲ့အဲဒီမှာပါဘာကြောင့်ဒီတကူပဲထုတ်ပြောရလဲဆိုတော့ဒီကူကသူအသက်22နှစ်အရွယ်ကောင်လေးရဲ့ဂိုးသွင်းဟန်ဆိုပေမဲ့လည်းတော်တော်လေးကိုကျွန်တော်တို့ဒါတင်းကြီးအေးဆေးတဲ့ဂိုးသွင်းဟန်လို့ပြောလို့ရပါတယ်ဘာမှသူအနေနဲ့အဲစိုးရင်ပူပန်နေတာမရှိဘူးဂိုးသမောက်ကိုကြော်ပြီးတော့သွင်းဖို့အတွက်သူလေးကျင့်ထားတဲ့ခြေသွမ်းနဲ့ကွက်တီပဲသူ chopping လေးခုတ်လိုက်တယ်ဂိုးသမောက်ကောင်းပါဘောလုံးကျပြီးတော့အသာရဂိုးဝင်သွားတယ်ဒါလေးကတော်တော်လေးဟိုမှာကြည့်လို့ကောင်းပြီးတော့မှခြေသေးသင်းပါလေဒီခိုးပါမှာပိုင်ဆိုင်တာဆိုလို့ရှိရင်တော့အဲသူတို့အတွက်တကယ်ကိုစုလက်တစ်ခုပဲဖြစ်ပါတယ်ဒီနှစ်မှာကျွန်တော်တို့ခိုးပါမှာရဲ့ခြေစွမ်းနောက်ထပ်တစ်ဆင့်ညှင့်တင်သွားမလားဆိုတော့ဆက်လက်ပြီးတော့စောင့်ကြည့်ရပါမှာဖြစ်ပါတယ်ပရိသတ်တွေရဲ့ဒီတစ်ခေါက်ကျွန်တော်တို့ရဲ့တောင်းပြောင်းထွေလာစီစဉ်ကားနေပြီးတော့မှစူးစီးတင်ဆက်ပေးခဲ့တဲ့ပရိသတ်တွေစိတ်ဝင်စားစေမယ့်နောက်ဆုံးရရှိထားတဲ့ကစားသမား transfer သတင်းတွေအပြင်ကမှအဲစောင့်ကြည့်တဲ့လူငယ်ကစားသမားလေး၃ဦးရဲ့အကြောင်းကိုလည်းတင်ဆက်ပေးခဲ့တာပရိသတ်တွေအားလုံးပဲကျေနပ်မယ်လို့ယုံကြည်ပါတယ်ခင်ဗျကျွန်တော်တို့နောက်ထပ်တင်ဆက်ပေးမယ့်တောင်းပြောင်းထွေလာစီစဉ်မှာဆိုလို့ရှိရင်လည်းဒီကနေ့လိုပဲပရိသတ်တွေစိတ်ဝင်စားစေမယ့်အာကသာသတင်းအစုံလင်းကိုစူးစီးပြီးတော့တင်ဆက်ပေးသွားဖို့ရှိပါတယ်ဆက်လက်စောင့်ကြည့်ဖို့ဖိတ်ခေါ်ရင်းနဲ့ပဲဒီကနေ့စီစဉ်ကားနေပြီးတော့အားလုံးကိုလှုပ်ဆက်လိုက်ပါတယ်ခင်ဗျာ